မင်္ဂလာပါရှင်မြတ်စွာဘုရားရှင်ရဲ့ပထမဆုံးသောတပိသာဝကကြီး9ဦးဖြစ်တဲ့ပြင်စဝတ်ကြီး9ဦးအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်သူတို့ဟာဒေမေကြကြတရားဦးကိုပထမဆုံးနာကြားခွင့်ရခဲ့သူတွေဖြစ်တယ်လို့တန်ခါရတနာစတင်ဖို့ပေါက်လာရခြင်းရဲ့အဓိကအကြောင်းရင်းလည်းဖြစ်ပါတယ်ပြင်စဝတ်ကြီးဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်က9ယောက်အစုလို့အဓိပ္ပာယ်ရပါတယ်တိတ်တထမင်းသားလီဖွားမြင်စားကလေးကကောနညာပုံနာငယ်ကအေကန်စင်စစ်ဖျားဖြစ်မီလို့လက်ညှိုးတစ်ချောင်းထောင်ပြီးပြက်ပြက်သားသားဟော်ကင်းထုတ်ခဲ့တာပါ။ကျန်တဲ့၄ဦးကတော့နမိတ်ဖတ်ခဲ့ကြတဲ့ပုံနာကြီးတွေရဲ့သားတွေဖြစ်ကြပါတယ်။သူတို့ဟာမင်းသားလေးတောထွက်လာရင်အတူတူတောထွက်ပြီးတရားရှောင်မဲဆိုပြီးဂတိပြုခဲ့ကြတာပါ။ဒီလိုနဲ့ဖျားလောင်းတောထွက်လာတဲ့အခါမှာတော့ပြင်စဝတ်ကြီး9ဦးဟာဥရဝေလာတော်မှာအတူတကွနေထိုင်ခဲ့ကြပါတယ်။သူတို့ဟာဖျားလောင်းရဲ့ဒုက္ခတစရိယကျင့်စဉ်ကို6နှစ်တိုင်တိုင်အနီးကပ်သစ္စာရှိရှိပြုစုလို့ကြွေးခဲ့ကြတာပါ။ဘာဖြစ်လို့လဲဆိုတော့ဖျားလောင်းဖျားဖြစ်လာရင်သူတို့ကိုတရားဥဟောလိမယ်လို့ဓာတ်ထန်ပြီးချက်ချင်းယုံကြည်ခဲ့ကြလို့ပါပဲ။ဒါပေမဲ့လေဖျားလောင်းကအစွန်းရောက်တဲ့အကျင့်တွေကိုစွန့်လွတ်ပြီးအစာအာဟာရပြန်လည်မိဝဲတဲ့အခါမှာတော့အထင်မြင်လွဲမှားမှုတွေဖြစ်ပေါ်ခဲ့ပါတယ်။ပြင်စဝတ်ကြီး9ဦးကဖျားလောင်းကိုအကျင့်ပြတ်လေးလို့ထင်ပြီးစိတ်ပြက်လက်ပြက်နဲ့မိဂရဝန်တော်ကိုထွက်ခွာသွားခဲ့ကြပါတယ်။ဒီလိုနဲ့ဖျားလောင်းဟာတပါးတည်းမစ္စည်းမာပရိပဒါလမ်းစဉ်နဲ့ဖျားအဖြစ်ကိုရောက်ရှိခဲ့ပါတယ်။ဖျားလောင်းကိုစွန့်ခွာသွားခဲ့ကြတဲ့ပြင်စဝတ်ကြီး9ဦးထံတို့မြတ်စွာဘုရားရှင်ဟာတရားဥဟောကြားဖို့အတွက်မိဂရဝန်တော်ကိုကြွချီတော်မူခဲ့ပါတယ်။ဤဓမ္မစကြာပဝတ္တနာထုတ်ဟာဗုဒ္ဓဘာသာရဲ့အခြေခံအုတ်မြစ်ကြီးခဲ့ပါတယ်။ဤတရားတော်ကိုဗာရာဏသီကြီးမိဂရဝန်တော်မှာဝါဆိုလာပြည်နေမှာဟောကြားခဲ့တာပါ။အစိုးနှစ်ပါးကိုရှောင်ပြီးမစ္စည်းမာပရိပဒါလမ်းစဉ်ကိုလိုက်နာဖို့ညွှန်ပြခဲ့ပါတယ်။ဓမ္မစကြာတရားတော်ကိုနာကြားပြီးနောက်မှာတော့တန်ခါရတနာဟာစတင်ပေါ်ပေါက်လာခဲ့ပါတယ်။အရှင်ကောဏညတိပထမဆုံးသောသောတာပန်ဖြစ်ခဲ့ပါတယ်။မြတ်စွာဘုရားကလည်းကောဏညတိတိလီပြီးတကားလို့ဝမ်းမြောက်ဝမ်းသာချီးကျူးတော်မူခဲ့ပါတယ်။ဤသို့ဖြင့်ဖျားတရားတန်ခါဆိုရဲ့ယတနာ၃ပါးဟာလောကအလယ်မှာစုံစုံလင်းလင်းပေါ်ထွန်းလာခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာကြံ၄ပါးလည်းအဆင့်ဆင့်တရားထူးရပြီးယဟန္တာများဖြစ်လာခဲ့ကြပါတယ်။ဤဒီဗုဒ္ဓသာသနာအတွက်အလွန်အရေးပါသောအလက်အပြောင်းတစ်ခုပါပဲ။ပြင်စဝတ်ကြီး9ဦးဟာဗုဒ္ဓသာသနာသမိုင်းတွင်အလွန်အရေးပါသောပုဂ္ဂိုလ်ထူးကြီးတွေဖြစ်ကြပါတယ်။ငေါင်းတို့ဟာသာသနာဦးရဲ့အမာခံတပည့်ကြီးတွေဖြစ်ခဲ့ကြတာပါ။ငေါင်းတို့ဤကျိုးပန်းမှုနဲ့တရားကြောင့်တန်ခါရတနာစတင်ပေါ်ပေါက်လာရခြင်းဖြစ်ပါတယ်။ဤအကြောင်းအရာလေးကိုသိရှိခြင်းအပြင်ကျွန်ုပ်တို့အားလုံးရဲ့တရားများတိုးပွားနိုင်ကြပါစေရှင်။ဒီကနေ့ညီမတင်ဆက်ပေးခဲ့တဲ့ဇလန်းလေးကိုသဘောကျတယ်ဆိုရင်ကိုမလေးရေးပြီး subscribe လုပ်ပေးခဲ့ကြပါအောင်နော်။နောက်ထပ်လည်းစိတ်ဝင်စားဖို့ကောင်းတဲ့တရားသမားဇလန်းလေးကိုဆက်လက်တင်ဆက်ပေးသွားမှာမို့ညီမတို့ရဲ့ channel ကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။